မော်ဘီမြို့နယ်အမှတ်လေးလမ်းမကြီးပေါ်က Grand Rail ရဲ့အရချက်စက်ရုံမှာဇန်နဝါရီလ17ရက်နေ့မိုးလင်းပိုင်းကစတင်ပြီးမီးလောင်မှုဖြစ်ပွားခဲ့တယ်လို့သိရပါဗျ။အိမ်မီးလောင်မှုမှာ Grand Rail ရဲ့အရချက်စက်ရုံမှာရှိတဲ့ထမင်းစားဆောင်နေရာကနေစတင်ကဇန်နဝါရီလ17ရက်နေ့မိုးလင်း3နိုင်ခွဲကကစတင်မီးလောင်ကျွမ်းမှုဖြစ်ပွားခဲ့ပြီးဇန်နဝါရီလ17ရက်ည8နာရီကျော်အချိန်အထိမိသားတစ်ဖွဲ့ဝင်တွေအပါအဝင်10ဦးခန့်ဒဏ်ရာရရှိခဲ့တယ်လို့ကနဦးစုံစမ်းသိရှိရပါဗျ။ညာရှင်းနိုင်အချိန်တိတခြားနေရာတွေကိုမိကုဆက်ခြင်းမရှိသေးဘို့မိသက်တဖွဲ့ဝင်တွေကဆောင်ရွက်လျက်ရှိရလို့လည်းစုံစမ်းသိရှိရပါတယ်။မိလောင်မှုကြောင့်ပောက်ကွဲမှုတွေဖြစ်ပေါ်ခဲ့ကမိသက်တဖွဲ့ဝင်တွေနဲ့ပရဟိတဖွဲ့ဝင်တချို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့လည်းစုံစမ်းသိရှိရပါတယ်။မိလောင်လို့ပောက်ကွဲမှုတွေဖြစ်ပါတယ်အဓိကကမိသက်တဖွဲ့ဝင်တွေအဓိကဒဏ်ရာရတာအရေးပြားမိဟတာမိလောင်နာတွေဖြစ်တာပါ။စေယုံပို့ရမယ့်သူတွေကိုပို့ထားပြီးမိပြင်းစေကူတောက်မှုဆောင်ရွက်လျက်ရတဲ့သူတွေကိုကုသပေးနေပါတယ်။မိသက်တဖွဲ့ဝင်အများစုပါ10ဦးလောက်ရှိပါတယ်လို့ရွှေရောင်သမိုင်းအရေးပေါ်ကေဇေးကြီးနဲ့လူမှုအထောက်အကူပြုဖွံ့ဖြိုးရေးအသင်းမှတောင်းဆိုသူကပြောကြပါတယ်။